ဒီနေ့သတင်းချင်းချက်ကိုတင်ဆက်ပေးပါမယ်။အရစ်ဆိုဘာမြပြည်အောင်စု UAE ကဲလော်မှာဒီလဆန်မိုင်းတို့ကယူနန်တဲ့တင်မောတွေကိုတိုက်ခိုက်မှုဟာအီမန်နိုင်ငံရဲ့လက်ချက်ဆိုတာသိကြတဲ့လောက်ရှိတဲ့အကြောင်းအမေရိကန်အမျိုးသားလုံခြုံရေးအကြံပေးဂျွန်ဘိုဇန်ကပြောလိုက်ပါတယ်။ဒီသားတွင်လုံခြုံရေးအတွက်အရေးကြီးတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့အတွက်အဘူဒါဘီကိုရောက်ရှိစဉ်မနေ့တုန်းကသတင်းတွေကိုပြောဆိုရမှာဆွဆွေးစစ်နဲ့ပတ်သက်လို့အသေးစိတ်ပြောမသွားပေမဲ့လည်းယူနန်တဲ့တင်မောတွေဟာရင်မြုပ်မိုင်းတွေရဲ့တိုက်ခိုက်ခံရတာဆိုပြီးလည်းပြောဆိုခဲ့ပါတယ်။ဒီခါလည်းနိုင်ငံတက်ဖွဲ့ AA နဲ့တိုက်ပွဲတွေအတွင်းမှာမြန်မာစစ်တပ်ကစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့အကြောင်းနိုင်ငံတကာလူ့ခွင့်လှုံ့ဆော်မှုအဖွဲ့ Amnesty International ရဲ့အစီရင်ခံစာတက်မှာဖော်ပြထားပါတယ်။ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာရခိုင်တပ်မတော် AA ကရခိုင်ပြည်နယ်မှာရှိတဲ့ရဲကင်းစခန်းတချို့ကိုစီးနှင်းတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာတော့မြန်မာအစိုးရရဲ့ခွင့်ပြုချက်အရစစ်တပ်ကလိုက်လံချေမှုန်းတဲ့စစ်စီရေးတွေအတွင်းမှာဥပဒေမဲ့တပ်ဖြတ်မှုဖမ်းဆီးမှုငြင်းမဲ့နှိပ်စက်မှုတွေအပါအဝင်လူ့ခွင့်ချိုးဖောက်မှုတွေကျူးလွန်ခဲ့တာဖြစ်တယ်ဆိုပြီးလည်းဖော်ပြထားပါတယ်။ရခိုင်ပြည်နယ်ကကြောပြန်စစ်စင်ရေးတွေမှာမြန်မာစစ်တပ်ဟာအရေးသားတွေပေါ်မှာချင်းချောက်တဲ့လုပ်ရက်တွေကိုတင်မြင်တက်တက်ကျူးလွန်နေတယ်ဆိုပြီးတော့လေ NSC International အဖွဲ့ရဲ့အရှိနဲ့အရှိတောင်အောင်ရှာဆိုင်ရာ Director Nicholas Beckling ကဒီကနေ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်မြန်မာ့အစိုးရရဲ့ကူညီထောက်ပံ့ပေးမှုနဲ့အစိုးရတာဝန်ရှိသူတွေအရက်ဖက်ဖွဲ့စည်းပြီးနဲ့လုပ်ငန်းရှင်တွေပါဝင်ဖွဲ့စည်းထားတဲ့ကျောင်းမြေကဏ္ဍအထောက်အကူပြုကော်မတီဟာကျောင်းမြေမူဝါဒပေါ်ထွက်လာဖို့မြကြီးသားမုံရွာမန္တလေးမိုးကုတ်စတဲ့မြို့တွေမှာအလို့ရုံဆွေးနွေးပွဲတွေပြုလုပ်ခဲ့ပြီးတော့အဲ့ဒီဆွေးနွေးပွဲတွေမှာထွက်ပေါ်လာတဲ့ညီနိုင်မှုချင်းတွေကိုဒီကနေ့မေလ29ရက်နေ့ရန်ကုန်မြို့အမေရိကန်စင်တာမှာဆွေးနွေးခဲ့ကြပါတယ်။ကျောင်းမြေမူဝါဒမူကြမ်းထွက်ပေါ်လာရင်ကျောင်းမြေဈေးကွက်ပိုပြီးတော့တိုးတက်လာနိုင်တယ်လို့ဒေသခံတွေရဲ့ဝင်ငွေလဲတိုးတက်လာဖို့မျှော်လင့်နေတဲ့အကြောင်းတာဝန်ရှိသူတွေကပြောပါတယ်။ဒီနေ့ကြည့်ချက်ကိုတိစပ်ပေးခဲ့တာပါ။